ားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဒါ Inter Miami အသင်းကိုရောက်ရှိလာတဲ့ Leo Messi ကလာမယ့်21ရက်နေ့မှာသူရဲ့ debut ပွဲစဉ်ကိုစပြီးကစားဖို့ရှိပါတယ်အဲ့ဒါကတော့ Lille Flare ပြိုင်ပွဲဖြစ်တဲ့ Crew Azul နဲ့ပွဲပါ Mexican Club အသင်းနဲ့သူတို့ကမ်းရမှာဖြစ်တဲ့ Inter Miami ရဲ့အိမ်ခွင်းဘောလေး Pink Stadium မှာပဲကမ်းမယ်ဒီနေရာမှာ Inter Miami အသင်းရဲ့နီးပြ Tata Martino ကအပြောင်းလဲတစ်ခုကိုလုပ်ဖို့ရှိတယ် Club ကအခုမက်ဆီကိုခေါ်ထားပြီး Busquets ကိုလည်းခေါ်ယူခဲ့ပြီးမှ Jordi Alba လည်းရောက်လာပြီးဒီနေရာမှာ Club အသင်းတွေနဲ့အခြားအပြောင်းလဲတွေနဲ့နောက်ထပ်ကစားသမားအသစ်တွေလည်းရောက်လာမယ်ကျွန်တော် Report တွေရတောင်အမေရိကတိုက်ကကစားသမား4ယောက်ရောက်လာဖို့ရှိတယ်အားလုံးကလူငယ်ကစားသမားတွေကြီးဖြစ်ပြီးတော့ Andre Iniesta ကို Offer လုပ်ထားတယ်နောက် Andre Iniesta ကဒီတစ်ပတ်အတွင်းမှာအကြောင်းပြန်မလို့ဆိုထားပြီးတော့ Report တွေရ Luis Suarez က Messi ရဲ့ Inter Miami ကိုပြောင်းလာဖို့အခွင့်အရေးများနေတယ်သူအနေနဲ့ Grêmio နဲ့2024တိစာချုပ်ရှိတယ်ဒါပေမဲ့အခု Chelsea တောင်းဖြစ်တယ်ဒီ Inter Miami အသင်းရဲ့နီးပြ Tata Martino ကအခုဘာလုပ်လဲဆိုတော့ Club အသင်းရဲ့အသင်းကောင်းဆောင်အဖြစ် Leo Messi ကိုပြောင်းလဲပေးတော့မှာဖြစ်ပါတယ်36နှစ်အရွယ်ရှိတဲ့ Superstar ကို Club အသင်းရဲ့အသင်းကောင်းဆောင်ယာတုကိုလွှဲပြောင်းပေးတော့မှာပါ Messi ကအခုလောလောဆယ်မှာ Inter Miami ရဲ့ Tournament 10ဖြစ်တဲ့ Busquets က Tournament 5လက်ရှိမှာ Inter Miami အသင်းရဲ့အသင်းကောင်းဆောင်က Tournament 26ဒါကွင်းလေ defensive midfield player ဖြစ်တဲ့ Brazil ကွင်းလေကစားမကျော် George ဒါ George ပဲဖြစ်တယ်ဆိုအဲ့ကစားမကအသက်29နှစ်ရှိတယ်ဒါ Inter Miami ရဲ့အသင်းကောင်းဆောင်ဖြစ်ပြီးတော့ Leo Messi ကသူ့ရဲ့အသင်းကောင်းဆောင်ယာတုကိုလွှဲပြောင်းရယူသွားမှာဖြစ်တယ်လို့ဒါဖော်ပြထားတယ်ဆိုတော့ Messi ဟာသူ့အတွက်အသင်းကောင်းဆောင်တကြောပြန်ထပ်ဖြစ်လာမယ် Barcelona မှာအသင်းကောင်းဆောင် Barcelona မှာပြီးတော့တစ်ဖက်ကဒီတစ်ချိန်တည်းမှာပဲအာဂျင်တီးနားမှာအသင်းကောင်းဆောင်ဖြစ်ပြီးတော့ Paris Saint-Germain မှာကစားမပွားပုံမှန်ဖြစ်ပေမဲ့အခုလက်ရှိမှာ Inter Miami ရဲ့အသင်းကောင်းဆောင်ဆိုတော့ကျွန်တော်တို့ Enasa ကို Ronaldo ရောက်သွားတဲ့အချိန်မှာ Enasa ကလည်း Cristiano Ronaldo ကိုအသင်းကောင်းဆောင်ပေးခဲ့သလို Leo Messi ကလည်း Major League မှာအသင်းကောင်းဆောင်ဖြစ်ပြီးဆိုတော့ဒီနေရာမှာ Inter Miami ကသူတို့ရဲ့ပွဲစဉ်တစ်ကို Cruz Azul နဲ့ကန်ပြီးတာနဲ့သူတို့ကအဲ့ပွဲရဲ့ Semi-Final ရောက်နေပြီဒါ American League ဖလားလို့ခေါ်တာပေါ့လေအမှန်တိုင်းပြောရင်League ပေါ့လေ League အဆင့်ရှိတဲ့အိုက်ဖလားက Inter Miami က semi final ရောက်နေပြီးတော့သူတို့ကသူတို့ရဲ့အိမ်ခွင်းမှာသူတို့ကကြော့တယ်ခံတာအဲ့ဒါကသူတို့ကဒီ semi final အိုက်ပွဲခံရမယ်အိုက်ပွဲပြီးတာနဲ့သူတို့အနေနဲ့ final တက်နိုင်မယ့်အခြေအနေရှိလို့အိမ်ခွင်းလည်းဖြစ်တော့နောက် Inter Miami အသင်းရဲ့လူအင်အားတောင့်တင်းလာတဲ့အခြေအနေကြောင့်ဖြစ်နိုင်ခြေရှိတယ်လို့သုံးသပ်ပြီးတော့ Messi ရော Alvaro ပါဖို့မသေးကြပါပဲ Busquets ပါဖို့ရှိတယ်ဆိုတော့ Inter Miami အသင်းအနေနဲ့အခုလောလောဆယ်မှာလူငယ်ကစားမ၄ယောက်ကိုတော့အသေးအံခေါ်နေတယ်အဓိကတော့ဘာလဲဆိုတော့ဟိုဝိုင်းရင်ကစားမတွေကြီးပဲခေါ်နေလို့လည်းအသင်းကအရန်ကြီးလူပြောမလဲကောင်းလာမှာမဟုတ်ဘူးဗျာလူငယ်တွေနဲ့ပူပြီးပြေးနိုင်တဲ့ကစားသမားတွေ run နိုင်တဲ့ကစားသမားတွေ cover လုပ်နိုင်တဲ့ကစားသမားတွေဘော Busquets တို့ Messi တို့ Alvaro တို့ကအမှန်တိုင်းပြောရင်အသက်အရွယ်ကြောင့်အများကြီးပြေးနိုင်မှာမဟုတ်တော့ဘူးဆိုတော့ဒါမဲ့သူတို့အနေနဲ့ဘာပဲဖြစ်အတိုင်းအတာတခုတည်းသူတို့နဲ့အတူတွဲကစားနိုင်မယ်ကစားသမားပေါ့လေအခုလက်ရှိမှာ Inter Miami ရဲ့ဒါအဓိကတိုက်စစ်မှုဖြစ်တဲ့အခု Venezuela တိုက်စစ်မှုဒီ Martinez ကတော့အဓိကအရေးပါလေ Messi နဲ့တွဲဖက်တိုက်စစ်မှုဖြစ်လို့လေ့ကျင့်ခွင့်မှာလည်းသူရဲ့ Busquets ရဲ့ Messi ရဲ့ကတွဲတွဲဖြစ်ခဲ့လို့အဓိကတော့ဘာသာစကားတူတာလဲပါတာပေါ့လေဆိုတော့ Inter Miami က Leo Messi ကိုအသင်းကောင်းဆောင်ဖြစ်ပေးပြီးတော့ဒါမကြမီချိန်တွင်းကံမဲ့ဒါ Cruz Azul နဲ့ပွဲမှာသူရဲ့ပွဲဥထွက်ပါဝင်ဖို့ရှိပါတယ်ဒါတစ်ဖက်မှာတော့ Luis Suarez တို့ Eden Hazard တို့ဒီ Sergio Ramos တို့တစ်ချိန်တည်းမှာ Andre Iniesta တို့လူကစားသမားတွေထပ်ပြီးပြောင်းလာနိုင်လားမပြောင်းနိုင်လားဆက်ပြီးကြည့်ရမှာဖြစ်တယ်ကလပ်နဲ့တောင်းရှိသူဖြစ်အထူးသဖြင့် David Beckham တို့ကတော့ Messi ရဲ့ဝန်းရံပြီးတဲ့ကစားသမားတွေအားလုံးကိုအကောင်ဆုံးဖြစ်အောင်သူတို့ဘက်ကဖြည့်ဆည်းပေးသွားမယ်လို့သဘောတူထားတဲ့အတွက်နောက်ထပ်ကစားသမားတွေကိုတောက်လျှောက်ခေါ်ယူနေလို့ Messi ကိုအသင်းကောင်းဆောင်ဖြစ်ခံဖို့ဒါသူတို့ဘက်ကသဘောတူလိုက်တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်